ဆေရနာဂရံပညာဝရိယံပြုကြောင့်မကောင်းမိမိတို့၏ဗရံပညာအားလျော်စွာတရားအမြင်ပေးလျက်ရင်တရားကိုခံယူရခြင်းကုသိုလ်ကံဆေရနာတို့ကြောင့်မကောင်းမေတ္တာရဲ့အမျိုးသမီးဆောင်ရှောက်ရေးကိယာနှင့်တမွေးပညာသင်္ကန်းကြောင့်သောတုပ္ပဒါယတောကုသိုလ်ကံဆေရနာတို့ကြောင့်မကောင်းဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝေယဝဆကုသိုလ် စံစားခန္ဓာငြိမ်းချမ်းသာကိုရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ရသည်ကိုဖြစ်ကြပါစေ။
hang bandi idreni na dahan insam dilang kamang yasami anong hang kadawa dilang dita mi bandi dutiyang bi hang bandi idreni na dahan Pinsat dilang, kamang yasami, anong hang kadawa, dilang dita, may bandi, katiyang di, hang bandi, titreni na dahan, pinsat dilang, kamang yasami, Anong hang kadawa, dilang dita, mi bandi, yamahawadami dawa dita. Namo danta mugawanda arahanda dhamma dang bhogdanda. Sami, Tamang Taranang Gesami, Tangkang Taranang Gesami, Duti Ambi, Bogdam Taranang Gesami, Duti Ambi, Tamang Taranang Gesami, Duti Ambi, Tangkang Taranang Gesami. Tadiyambi bhagdham taranang gesami Tadiyambi tamang taranang gesami Tadiyambi tangham taranang gesami Darana gamanam bri bhaunam Panati Banda Viramni Dekhavaran Dhamadi Yami Adena Dana Viramni Dekhavaran Dhamadi Yami Kametu Mesa Sara Viramni Dekhavaran Dhamadi Yami Buddha Wada Viramni Dekhavaran Dhamadi Yami Dura Mirya Mesa Pamadhan Thana Viramni Dekhavaran Dhamadi Yami Idham Mepunyam Mepanatta Kudo Vamyayada Bhavanakudo Pasuzudhi Neibhai Yajya Yajya Kamyada Achabandhi Sinsit Madhwe Shibhazidari Titrani Nathaha Mesa Dhinan Dhaman Dhabu Gankatawa Abhama Dhinan Dhamba Dhita Abhama Dhinan Dhamba Dhita Nāyāṁ
2019년3월25日ဒီဇင်ဘာလ28ရက်စနေနေ့ညပိုင်းစကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်ဆင်ကုတ်ကျေးရွာအုပ်စုရွှေဘုံကြီးနာလန်မေတ္တာရေးအမျိုးသမီးဆောင်ရှောက်ရေးကိဟာနဲ့တမွေးပညာသင်တန်းကျောင်းကျောင်းတော်ဤဝင်းပြွင့် ဆင်းရဲခြင်းပါတဲ့ဓမ္မတပင်မေတ္တာရဲ့အမျိုးသမီးဆောင်ရှောက်ရေးကိဟာနဲ့တံဝေးပညာသင်တန်းရောင်းပြီးဖွင့်ပွဲဓမ္မတပင်ဖွင့်ရောင်းဖြင်းရောင်းအောင်ဝိုင်းဝန်းဆောင်ရွက်ကြတဲ့သူတော်ကောင်းတွေဒါနကုသိုလ်တိကကုသိုလ်ဘာဝနာကုသိုလ်ဝိယဝဆန်ကုသိုလ်ကုသိုလ်ကောင်းမှုအဆုံးစုတွေပြုတဲ့ပွဲကုသိုလ်ပင်မွေးလျောင်းပြောင်းတဲ့သူတော်ကောင်းတွေ အတွက်ပိဋကတ်သုံးပုံလုပ်ရင်တုတ်တန်တာပိဋကတ်နိကေငါးရပ်တို့တွင်တန်ယုတ်တန်နိကေတန်တနာဝေကတန်ယုတ်ပါဠိတော်အခြားကထာဇရာဝတ်မှာလာတဲ့ဒုတိယတုတ်တန်တရားတော်တဲ့မြန်မာလူအမိပြီးရင်တော့ချမ်းချမ်းသာသာနေခြင်းပါတယ်တရားတော်တဲ့ဗန်တရားတော်ပါချမ်းချမ်းသာသာနေပါတယ်တရားတော်ပါ ချမ်းချမ်းသာသာမြေကြီးမာရီဆင်းရဲကလွတ်ကင်းခြင်းပါလေဆိုတဲ့အမိပိဋကတဲ့ဒီတရားတော်မြတ်ကြီးဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးတယ်အလွန်အကျိုးကြီးတယ်အလွန်ကျေးဇူးများတော်တော်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်တွေကိုတန်ဃာတော်မြတ်အပေါင်းအရှင်ကောင်းတွေကမပြောင်းမပြည့်အောင်လက်ဆောင်တော်မူတယ်။ဒါကြောင့်တရားတော်ကိုမဟောသိမီ
ဒီနေ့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 ဒ
Ado, Era Ado, Dhamma Dhamma Dhamma, Namo Dhamma, Bhagava Ado, Era Ado, Dhamma Dhamma Dhamma, Namo Dhamma, Bhagava Ado, Era Ado, Dhamma Dhamma Dhamma.Kaintu dudhya puritata hoti, kaintu sinam patantati, kaita sambhi ratong mesantampa dukha pamosati. Akarava bono jimya swampiya, nyat dangao nyan chayma. Tawuj kosi chayma. Zawizawan pshinni je, ajang iyani hu, zawizawan kimpyao kishishinani dhikwa ha.มีคนเอาเสียผิดในทางดีกูมีจริงในอัตตาไม่มีเพียงนานจ้างยังเช่นเช่นในอัตตาที่ตัวยังกูอัตตาโน้มจูสีพยายามพูดเดียร์นาวูลาจานาวูอัตตาโน้นนั่นเลยเทมาอัตตาโน้นลาจานเลยเทมาเดียร์นานจริงในพยายามพูดจริงในพยายามพูดจริงในเดียร์นานจริงในกูก็ได้มาดีลูกมีรังสีตลอดตัวยังมีลูกโอ้โหยิ่งยาสวามยังกันผีบินยังไงดีผีกูตีไรยังยังนายอะไรแต่ยังติดตัวนะดีผีแต่จริงเนี่ยจู่ก็อัพโชกันอยู่มาโอ้โหยิ่งสวามมีเนี่ยมีมันยังกูผียังน้องนี่กันยังออกที่ผีแล้วเก่งตุ้ดูเดียงปุริตันตาฟอดีเก่งตุ้สีน้ำพัดดันตัดดีเก่งด้านสามีระดมมีสองตาบ้านลูกขังประมุขสตีตั้งแต่ดูขังประมุขสติตั้งแต่ลงสงกงโดดูขังสิ่งเดียวกับบังลูกมาประมุขสติลุ่มยาวเชียงมาอีลุ่มยาวเด็กบุกอดีดูขังกันเป็นช่วงยิ่งดูขังดูชินเลยสุดดูขังสุดเลยสกุลลุงได้ยังโคตรเลยเว้ยดูขังกันดูชินเลยสุดเช่นตาลูกมีบีไรอยู่เช่นยันตาลูกนี่จะมาดีด
တရားနာမည်ပါတယ်လေချမ်းသာတာနေရင်ပါတယ်တရားတော်ပါဗျာကဲဆင်းဆင်းရဲနေခြင်းလားချမ်းသာတာနေခြင်းလားချမ်းသာတာနေရင်ပါဗျာဆောင်းလို့ညီပဲဖြစ်လိုက်လောက်ပါအဲ့အေးတာပါဗျာအဲ့ဒါမင်းအေးအေးမနေခြင်းဘူးပေါ့ဒီချမ်းသာတာနေခြင်းမှလည်းဆိုတော့ချမ်းသာအစ်စ်နေလို့ရတာကတော့ရုပ်နဲ့ခတ်သိမ့်ဒုက္ခဆင်းရဲတွေချုပ်ငြိမ်းတဲ့နိဗ္ဗာန်ပေါ့ကိုယ်ဘုရားတော်လည်းပဲလူကြီးဌာနလူလောကဆိုတာဒုက္ခတိဘုံပဲဒုက္ခတိဆိုတာချမ်းသာစေရင်ဝင်တာပဲလူကြီးဒုက္ခတိဘုံနတ်ကြီးဒုက္ခတိဘုံဗြဟ္မာဒုက္ခတိဘုံဒုက္ခတိဘုံဆိုတာချမ်းမြတ်တာတာနေခွင့်ရတဲ့ဘုံကိုခေါ်တာပဲလူကြီးမှလည်းသူချမ်းသာလည်းသူတော့မရှိဘူးလားရှိရှိပါဘူးခင်ဗျာရှိတယ်လူကြီးမှသူချမ်းသာလည်းသူတော့ရှိတယ်ဒါပေမဲ့သူချမ်းသာရှိတယ်လို့ဒီလူပြီးနတ်ပြီးဗမာပြီးဆိုတဲ့32ဘုံလောကအတွင်းကချမ်းသာဆိုတာကမင်းဒီဆိုင်မဆိုင်တော့မသိဘူးကိုယ်ကိုယ်စိတ်ထိုက်ပြီးလေဥပပန်နဲ့ပြောင်းသွားရင်ငယ်တော့ကောင်းပန်းလာမှုလားတန်မှုပါဗျာဟာကစားတမတို့လည်းတန်မှုတာပဲကောင်းပန်းငါးပြားစီရှိတယ်၁၀ပြားစီရှိတယ်၅၅ပြားစီတော့မရှိပါဘူးမရှိပါဗျာအေး25ပြားစီရှိတယ်ပြား50စီရှိတယ်ဟုတ်တယ်မို့လားမှန်ပါဗျာတစ်ချက်စီရှိတယ်ခေါင်းပန်းလေးလှန်လိုက်ရင်ဘာကြရင်ရှုံးလဲဘာကြရင်ရှုံးပန်းကြရင်ရှုံးလဲခေါင်းကြရင်နိုင်ပါဗျာနိုင်နေဒီလောကမှာရှိတယ်လူပြည်ဌာနလူလောကမှာရှိတယ်ဆင်းရဲနဲ့ချမ်းသာဆိုတာလင်းကောင်းများရေဟိုဘက်ဒီဘက်လိုပဲဟုတ်လားမှန်ပါဗျာတစ်ဖက်ကပန်းရှိတစ်ဖက်ကကောင်းရှိမှတစ်ဖက်ကဆင်းရဲရှိတစ်ဖက်ကချမ်းသာရှိမှပဲဘာလို့တက်ဖို့အရေးကြီးတာလန်တတ်ဖို့အရေးကြီးပါမြောက်တတ်ဖို့အရေးကြီးပါဗျာကောင်းမှလန်ကောင်းမှမြောက်လိုက်ဖို့ပဲအရေးကြီးတယ်ဟုတ်တယ်မဟုတ်လားကောင်းမှလန်လိုက်တဲ့ပန်းကြီးပဲကြားတယ်ကောင်းမှလန်လိုက်တဲ့ပန်းကြီးပဲကြားတယ်ပန်းကြီးပဲကြားတယ်ဆိုရင်ဟင်းကောင်းကြအောင်ကြိုးစားတော့ကြိုးစားလားကြိုးစားပါဗျာဘယ်လိုကြိုးစားမလဲမြောက်ချက်တို့မြောက်ဖမ်းပြီးတော့မှကောင်းချာအဲ့လိုလားတခါတလေအန်စီယာကောင်းတာကကိုယ့်လက်ကလေနှံလိုက်ရင်တော့တော့လေဒီကစားတာနဲ့အကျိုးမပေးဘူးလားမသိဘူးကောင်းပန်းလန်လဲရှုံးနေလက်တော့ခုံတော့လေရှုံးနေဖေးလိုက်လေမပြတ်သေးတော့ငါကတော့နေတော့ကစားတာကြီးအရှုံးမင်းရတဲ့ပန်းကြီးပဲကြာနေတော့ခေါင်းကျခြင်းတော့ကိုယ်ကအမြင့်ကြီးမြောက်လေမြောက်လေပန်းပါပဲဗျာ။ဟောငါကစားတော့မရှိဘူး။မှန်ပြောပါဗျာ။အမြင့်ကြီးမြောက်လေပန်းကြတာပဲနိမ့်နိမ့်မြောက်လေပန်းကြတာကိုယ့်လက်ကဘာဖြစ်ပန်းမယ်ကြာပြီတော့တာဒီဟုတ်လား။မှန်ပါဗျာ။လူကြီးဌာနလူလောကကဒုက္ခနဲ့ဒုက္ခတွေ့တာများတယ်မို့လား။မှန်ပါဗျာ။ဟေးတမန်ကြီးကောင်းပါအခုဒီလူတွေကဆင်းရဲပဲတွေ့နေတယ်တွေ့နေဆိုလူပြည်မှာနေရတာဒီနေခြင်းလို့နေနေရတာလားမဖြစ်လို့နေနေရတာလားမဖြစ်လို့နေနေရပါကြွကြွဘယ်သူမှမတောင်းကြီးကြီးတဲ့လူပြည်မှာနာမည်ပြက်တာမဖြစ်လို့နေနေရတယ်သူများဘယ်သူကတားမှကြားမှာတောင်းမှလားကြွမှလားအင်းတို့ကြွခိုင်လို့ကြွတယ်မဟုတ်ဘူးတော့ကိုကြွရင်ကြွတော့တို့အဖက်သိနေတယ်ဘုဒ္ဓတော်မှုတွေပြုပြရစီဟောခင်ဗျာအမေအမေခန္ဓာတော့မဖြစ်လို့နေနေရတဲ့ခုကြတော့ကြွဆိုတော့ကုလို့ပြုမယ်လေလူချမ်းသာရှိတယ်လူချမ်းသာကိုစစ်လိုက်တော့ချမ်းမြသာသာနေခြင်းပါပြီဆိုရင်မိမိတို့ကဟိုယုံနဲ့ခတ်သိမ်းချုံငိမ့်တဲ့နိဗ္ဗာန်ကိုမရောက်သေးဘူးဆိုရင်လူပြည်မှာပဲလူပြန်ဖြစ်အောင်မယ်လူပြည်မှာပဲလူဖြစ်နေကြလေးတယ်ဆိုရင်တော့လူပြည်မှာချမ်းသာတဲ့ပြန်ကြည့်ပြညာတက်တာနဲ့မတက်တာဘယ်ဟာချမ်းသာပညာတတ်တာချမ်းသာပါဗျာ။ပညာရှိတယ်နဲ့မရှိတယ်နဲ့ဘယ်ဟာချမ်းသာ။ရှိတာရှိတာချမ်းသာပါဗျာ။ကျမ်းမာတာနဲ့မကျမ်းမာတဲ့ဘယ်ဟာချမ်းသာ။ကျမ်းမာတာချမ်းသာပါဗျာ။ပြည့်စုံမှန်နဲ့မပြည့်စုံမှန်နဲ့ဘယ်ဟာချမ်းသာ။ပြည့်စုံမှန်ချမ်းသာပါဗျာ။ဒီအဲ့ဒါပဲလူကြီးမှရှိတယ်ဆိုတော့ကျမ်းမာတယ်ပြည့်စုံတယ်ပညာတတ်တယ်အသိဉာဏ်စသည်အပြည့်မို့ကိုယ်လူကြီးမှကောင်းတာတွေမရှိမှရှိမှာ။အချို့ကပြောတယ်နော်လူပြည်ကိုမိုးကြိုးညချိုးပြောတာတို့တော့မခံနိုင်ဘူးလေနေတော့လေကိုကလူပြည်နေသေးတယ်ဘယ်တော့မှမပြောတော့ဘူးတော်တော်များဆောင်းခေါ်တယ်ဖြစ်နေမိတ်ဖြစ်ပါဗျာအာမပြောတော့ပါဘူးဆမအမေးစီအမေးဟုတ်တယ်တချို့တရားစကားနဲ့ရိတ်တာတွေတော့မဝင်ဘူးလားဝင်ပါဗျာ
ပြစ် ပြောတယ်ဖြစ်မယ် ကိုယ် လူတိုင်းပြောတာမဟုတ်ဘူးနော် ကတို့ 32 မရှိဘူးလား ရှိပါဗျာ အမလီ တရားစကားကပြန်လိုက် လူပြန်ဖြစ်ချင်လားဆိုဖြစ်ချင်ဘူးတွေက ဟုတ်လား လူပြန်ဖြစ်ချင်လားဆိုတော့ မဖြစ်ချင်ဘူး နတ် ဖြစ်ချင်လားဆိုတော့လေ မဖြစ်ချင်ဘူးတဲ့ ဗြဟ္မာ ဖြစ်ချင်လားဆိုတော့လေ မဖြစ်ချင်ဘူးတဲ့ तू ကပြောတဲ့သူက နိဗ္ဗာန်ရောက်ဖို့လွယ်ရဲ့ဗလား ด้วยมาครับอ๋อนิพพานเนี่ยยောက်ผู้ไม่รวยผู้ธรรมเนี่ยไม่ผิดฉิมผู้นั่นเนี่ยไม่ผิดฉิมผู้หลุเนี่ยไม่ผิดฉิมผู้สอบาเว้ยจันเนาะไม่ผิดครับหุบล่ะครับอีกวยรู้ว่ารู้เพียงผิดจริงแล้วสมมุติว่านี่ลูกเนี่ยดุขะเลยเปล่าหลุไม่ผิดจริงนั่นไม่ผิดผู้ธรรมไม่ผิดไม่ผิดฉิมผู้สอบนิพพานตั้วไหนล่ะสอแล้วเนี่ยทุกข์ด้วยกับเป็นนี้เนี่ยไปสิ เนี่ยเราเปียวบ่าอเปรนี้บ่มาลุกกันนะอะคุณนัตตาเมยบงมานี่โหดินัตตาเนี่ยปัญญาชีสีเนี่ยปามาเว้ยตู่เมยบงมาเมยบกงโกอสัตตะสเมยดาบ่เว้ยอเลยสอเลยเมยดาสงกะนี้เมยดาไกตุทุติยันปุริตตะหอดิไกตุเสนันปัตตันตะดิไกตาสามีระดอเมสอตัมมะทุกขังปะมุสสติ ตัมมะทุกขะปะมุสสติสิ้นสิ้นเยเกวิฉัญญันตานานีจิมาดีดีตาระดีเตียนดอเยยีเวเจกก็ฉัญญันตานานีจินาบานีจินาฉัญญันตานานีนะครับเอตะคุดอชิเนกูเตียนโกวาดากะพะยาชิโกรเมียจีละแทพะยาชิโกรเมียจีโอปะอังทาอะศีตาริปุตตะมะทีเมตุดีบินีปัญญาญาณจีเดอะศีเมตุดีบินเลยตะเกเตียนโคเดอะคาจาโด တရားနာတဲ့သူနဲ့ကြိုက်အောင်ပေးတာရှိတယ်မကြိုက်တာလည်းရှိတယ်လीမှန်ပါဗျာဟုတ်တယ်မို့လားမှန်ပါဗျာတရားနာတဲ့သူနဲ့ကြိုက်လို့ရှိရင်အိုးတရားသူရသွားတာပေါ့တရားနာတဲ့သူနဲ့ဟုတ်ပြီတဲ့တရားဟုတ်ပြီတဲ့သူရဲ့ဟုတ်ပြီတဲ့တရားနဲ့မကြိုက်ရင်ဘယ်မှန်းနေဟုတ်လားမှန်ပါဗျာအေးသူလည်းအဲ့ဒါတရားဟုတ်ရင်အမြဲတမ်းတတိထားတယ်အခုချမ်းသာတာနေခြင်းမှာပြီးတရားဒီတရားသာထားကြီးလေးပါးဒါမှန
ไอ้อันนี้สงไก่เด้อบ่ตะเกิรุเนี่ยโคนี่เด้ตะยาเนี่ยมะไก่อีเนาะแล้วกูเลยฉีบิเปียวไล่อาชิเปียตะบิรุโดนเนี่ยมะไก่กูเปียวปี่บิเนี่ยชวยโหตะเน็ดตะขอกล่ะโหสรแล้วมันลวยวุเนาะมามาเปียตะยามะไก่เปียวเนาะปี่บิมาเนาะหุบล่ะตะเนี่ยตะลีลีลาโหดาตะเน็ดมาตะยาก็ไม่ได้สมีมะยังก็ปฐมด้วยเข็มบ่หยอกยาก็ มีบังกับปฐมด้วยมีบังกับสยามกับปฐมด้วยดุติยาปฐมด้วยเสียกับดุติยาอปองเทนเนี่ยยกชื่อก็ปฐมสุดตัวดุติยาบ่คุณดุติยาเนี่ยได้มีโหชื่อจ๋าเนาะครับเกิงดุติยาปุริตตังขอดีอศีเนี่ยตะบี้โดฉันๆตาตานี่เฉยมาเลยพะยาดุติยาโหดุรุบาตะเนี่ยเนาะ อปองเต็มบ่กวยหุล่ะเกิงดุดุติยาปุริตตังขอดีตะบี้โดฉันๆตาตานี่เฉยมาเลยมีเฉยมาเลยพะยาบดุโกอปองเต็มลุกออกมาเลยพะยาโกอปองเต็มอปองอันเต็มลุกอปองอันเต็มอ่ะฉันๆตาตานี่โหอยู่อี้จี้เลยสอตี้เลยดีนัดตาล่ะดาแม้อปองเต็มก็เลยอเนซงเนาะ2မျိုးရှိတယ်လीจาဘူးပါတယ်ကိုယ်အပေါင်းကြောင့် กုံเตะอปองจองกုံเตะมันแท้ดีเนี่ยอปองจองกုံเตะตะโลอปองจองกုံเตะตะนี้ပြောရင်ကိုယ်အပေါင်းအသင်းကောင်းရင်ကိုယ်ဟာစိတ်ချမ်းသာတယ်ကိုယ်အပေါင်းအသင်းမကောင်းရင်စိတ်မချမ်းသာဘူးဆင်းရဲရတယ်ဟုတ်တယ်မို့လားကြီးဝတ်တုတဲ့အောင်မြင်ခြင်းနဲ့ပုဂ္ဂိုလ်တွေပညာရေးစီးပွားရေးလူမှုရေးကျန်းမာရေးအရေးအရာတွေကြီးဝတ်တုတဲ့အောင်မြင်ခြင်းနဲ့ပုဂ္ဂိုလ်တွေဒီ အရှင်ဘုရားတပည့်တော်အပေါင်းအသင်းချမ်းသာတာနေခြင်းလို့ကြီးဝတ်တုတဲ့အောင်မြင်ခြင်းလို့ဘုသူ့ကိုအပေါင်းအသင်းလို့ရမလဲဟုတ်တော့ဟုတ်တယ်နော်တချို့အပေါင်းအသင်းကောင်းတဲ့တွေ့လိုက်အစင်းကိုပြေးတော့ရတချို့အပေါင်းအသင်းဆိုးလိုက်တာနဲ့ကိုအိုးကုန်းကောက်စရာကိုဖြစ်တတ်တယ်နော်ဟုတ်လားအဲ့ဒါနတ်သားကမေးတယ် ရှင်ပြတပည့်တော်ဘယ်လိုလူမျိုးကိုအပေါင်းသင်းလုပ်ရမလဲတဲ့။ဒါမီးလား။ကိုကုတ်မှာရောအပေါင်းသင်းမရှိဘူးလားရှိလား။ရှိပါဗျာ။ကိုအပေါင်းသင်းနဲ့ကိုနဲ့ရောစိတ်ချမ်းသာလား။ဟမ်?
မကတ်ဘူးလားဒီတရားနဲ့အဟောမနောအဲ့လိုဆိုရင်နော်ကိန္တုဒုတိယပုရိသတ္တဟောဒီကိန္တုစေနံပတ္တံတတိဒီမှာလူဝိတ္တံပြောလိုက်တာကောင်းတယ်အရှင်ပြေတပည့်တော်ဆရာဘုသူဆရာတင်ရမလဲလေဟုတ်လားနံပါတ်1ကဘာမီးတာဘုသူဆရာအပေါင်းသိနံပါတ်1ကနံပါတ်2ကဆရာဘလူလူမျိုးကိုအပေါင်းတင်လို့ပေါင်းရပါမလဲဖေယားဘသူကိုဆရာတင်ရပါမလဲဖေယားဆရာအရေးကြီးတယ်လေရှင်ကနွားသာဖြောင်းဖြောင်းသွားကနောင်နွားတတိုင်ရှင်ကနွားသာဖြောင်းဖြောင်းသွားကောက်ကောက်သွားကနောင်နွားတတိုင်ကောက်ကောက်လိုက်မဟုတ်ဘူးဆရာတော်မကျန်တော့ဘူးជីវន្តတဲ့အောင်မြင်ဖို့ဘယ်အရေးမှပဲဖြစ်ဖြစ်ជីវន្តတဲ့အောင်မြင်ကိုတယောက်ပဲဖြစ်ဖြစ်ကိုမိသားစုပဲဖြစ်ကိုရက်ကိုရွာကိုမျိုးကိုနိုင်ငံပဲဖြစ်ဖြစ်ជីវន្តတဲ့ဖို့ဆိုရင်ဆရာမလိုလည်းမလိုလားဟုတ်ပါဘူးဘုသူဆရာတရားမှလည်းဖြစ်ဒီလူတွေလည်းဆရာမရှိလည်းရှိလားကိုဆရာကိုဒီဆရာကိုအားကိုတော့ကိုစိတ်ချမ်းသာတယ်တော့ချမ်းသာလားဟမ်ကိုပြည့်စုံနေတယ်တော့ပြည့်စုံမလားပြည့်စုံပြီပေါ့ဟာကိန္တုစေနံပတ္တံတတိကိတ္တံစာပိရတောမေဇောနံပါတ်3ဘုံတော်ကြီးမြတ်စွာဘုရားကိုမေးသည်အရှင်ဘုရားအရှင်ဘုရားတပည့်တော်ချမ်းမြမ်းတန်တန်နေခြင်းပါလေဘုရားဘာဝါဒနာပါရမလဲဟုတ်တယ်လေတချို့ဝါဒနာတွေကကိုယ်ဝါဒနာနဲ့ကိုယ်လုပ်ကိုယ်ပြောနေတယ်အဲ့ဒီဟိုကိုယ်ပြောပြီးတော့ကိုလုံနေရတဲ့ဝါသနာကောကជីវွားတဲ့တုတ်တက်တဲ့အောင်မြင်တဲ့ကိုဝါသနာကောင်းရင်ကောင်းမတော်ဘူးလားဟုတ်ပါဘူးဘယ်မှာဒီချုပ်ကိုဝါသနာပါရလိုက်လို့တရားလုံးနဲ့မတည်တော့ကိုဝါသနာပါရလိုက်လို့ကိုရှိတဲ့စီဝါဥစ္စာတွေပါဘာဖြစ်လဲကုံယုံတော်ဖောက်တော့တာပဲညက်ပြီလားမနဲ့လားအချိန်မရွေးပါဗျာအာမင်းဟာအချိန်ကိုရွေးတယ်ကွာဒီတရားနာနေတဲ့သူတော်ကောင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်ကလေးကဒီနှစ်သားနတ်ပြည်ရောက်တယ်ဆိုကြတဲ့အပေါင်းသင်ကောင်းလို့ဆရာကောင်းလို့ဝါသနာကောင်းလို့သူ့ဘာတော်လည်းပဲနိဗ္ဗာန်မရောက်သေးတော့သူအားမရဘူးနဲ့တူတယ်မှန်ပါပါဘုသူ့ကိုအပေါင်းသင်လောကဘာမလဲဘုသူ့အားလို့ပဲဆိုင်မဆိုင်မမေးကြည့်ရမေးကြည့်လို့မနော်မေးလို့ရပါလေရုပ်ရှင်တွေပါတယ်ကြည့်ဘူးလားကြည့်ပါဗျာ။ရုပ်ရှင်ကြည့်ဘူးလား။ကြည့်ပါဗျာ။ဘယ်မှာကြည့်လဲ။ရုပ်ရှင်ဥမာပါဗျာ။ရုပ်ရှင်ဥမာလား။ဟုတ်လား။ဘယ်မှာကြည့်ကြလဲ။အိမ်မှာ။ဟောအိမ်မှာကြပါကြီးနဲ့ကြည့်လား။အော်မမအပြာကြီးပေါ့။ဟေးသူတို့အိမ်ပေါ်လေသူတို့အဲ့တော့တို့အဲ့တော့တော့တော့ဝေးတို့အဲ့တော့တော့ဆိုတော့တို့ကြည့်တဲ့ရုပ်ရှင်ကလေမိုးလင်းတုံးကပိတ်ကိုင်းထောင်လာတာလေကြည့်ဘူးလားကြည့်ပါဗျာဘယ်တို့တော့ရှိရကြည့်တာလေဟိတညာလုံးမိုးလင်းကိုဘယ်နှကားသုံးပါဗျာသုံးပါတော့ကြည့်တာပဲဟိကြည့်ဘူးလားကြည့်ပါဗျာရုပ်ရှင်ကြည့်ဘူးလေနော်ကြည့်ပါဗျာဒီမှာရုပ်ရှင်ကြည့်ဘူးရေမင်းနဲ့ချက်နေဒီကောင်ရှိရုပ်ရှင်ဇာကကောင်းပြီဆိုရင်ကြည့်တယ်လည်းမသိဘူးလားသိလားသိပါရဲ့ဗျာသိတယ်နော်သိပါရဲ့ဗျာကြည့်သိတယ်နော်မှန်ပါဗျာသိပါရုပ်ချင်းဆက်တော့ကောင်းပြီဆိုကြည့်တယ်လို့ကသိတယ်အိုးရုပ်ချင်းကြည့်နေတဲ့သူကဘယ်တဲ့ရောက်သွားရုပ်ချင်းတဲ့ရောက်ပါအပိတ်ကလေးတွေဝင်သွားတာလားစိတ်ကရောက်သွားပါဗျာဟမ်အော်စိတ်ကရောက်သွားတာဘောဟုတ်လားရုပ်ချင်းကြည့်ရင်ကြည့်နေအိုးရုပ်ချင်းဆက်တော့ကောင်းပြီဆိုရင်မင်းသမီးကကိုလိုလိုမင်းသားကကိုလိုလိုအမလေးမင်းသမီးရဲ့အမေကကို့အမေလိုလိုမင်းသားရဲ့အဖေကအမေလိုလိုလည်းဒုလိုပဲရုပ်ရှင်ဇာကကောင်းရင်ရုပ်ရှင်ကြည့်တဲ့သူရဲ့စိတ်ကရုပ်ရှင်နဲ့ရောက်သွားသလိုပဲတဲ့တရားကောင်းတယ်ဆိုရင်တရားနာတဲ့သူရဲ့စိတ်ကတရားရပါဘူးရုပ်ရှင်နဲ့ရောက်မှာမလို့တရားနဲ့ရောက်မှာ
ဘယ်ရောက်မှာတရားရဲ့ရောက်ပါတရားဆိုတာရုပ်တဲ့နန္ဒပရမတ်ဒီကဘလို့ဘလို့ဆိုတာထက်အခုတရားနဲ့ပတ်သက်ရင်နတ်သားမေးဘုရားဖြည့်ပေးပြီ၃မျိုးတိအပေါင်းသင်နေ့ဆိုင်ရာ၃ဝါဒနာကိုအပေါင်းသင်စီကိုဆေးရောက်တော့ရင်ဘာကောင်းလဲကောစိတ်မရောက်ဘူးလားကိုအပေါင်းသင်စီကိုဆရာလေးစီစိတ်ရောက်တယ်ဆိုရင်ဘာကောင်းသွားမလဲကိုဝါဒနာလေးစီစိတ်ရောက်သွားရင်ဘာဖြစ်လဲဟုတ်တယ်မို့လားတရားလေးကိုစိတ်ဝင်စားတော့တယ်ခေါ်လေဝင်စားတော့ဘူးလားစိတ်ဝင်စားပါဘူးဒီစိတ်ဖြည့်လိုက်တာပေါ့ကိန္ဒုဒုတိယပရိသတ်တာဟောဒီအရှင်ဘုရားတပည့်တော်အပေါင်းအသင်းဘုသူပေါင်းဝမှာလေဖရာအဲဒီခုလိုရှိတာနော်ကိုပေါင်းအသင်းကိုပေါ်လာတယ်နော်ပေါ်လာတယ်ကိုပေါင်းအသင်းရှိတယ်နော်ဒီလိုပေါ့ကွယ်ကိုဘေးကလူပေါ့ကွယ်ဟုတ်လားကိုအိမ်မှာအမြဲပေါင်းသိတဲ့လူမရှိဘူးလားရှိပါရဲ့ကိုဘေးကလူပေါ့ဟုတ်လားရှိတယ်နော်ရှိပါရဲ့မေးလာနေတကယ်လို့ကိုအပေါင်းသိကိုလည်းကိုအစိတ်သေးကရောက်နေတယ်ဘလို့လူမျိုးပေါင်းသိရမလဲဖခင်ကအဲ့လိုလူမျိုးပေါင်းဆိုအဲ့လိုလူမျိုးပေါင်းလို့ပြောလိုက်တဲ့အခါကိုဘေးကလူကိုပေါင်းနေတဲ့သူနဲ့ကွတ်ပြီးဖြစ်ဝန်မတော်ဘူးလားတော်ပါပါဗျာတကယ်လို့လေကိုဘောင်းတင်နဲ့ဖယံဟောတာနဲ့ကြိုက်လားမကြိုက်ဘူးလားကြိုက်ပါဘူးခင်ဗျာကိုအိမ်ကလူကြီးကိုယုံရလားယုံပါဘူးခင်ဗျာမယုံရပါဘူးအပြုတ်ပြုတ်မကြိုက်ရင်တရားပြောင်းမှာနော်ဟမ်မင်းတို့ကယုံမှာဟုတ်ပြောနေတယ်နော်မင်းကမယုံမအောင်မေးလို့လားကဲမယုံမပါဘူးဆိုတဲ့သူတွေမေးကြည့်မယ်ကွယ်နောက်ပါသူတွေကိုအင်းကလူကယုံသွားတယ်အလုပ်သွားတယ်အချိန်ပုံမှန်သွားတာကြိုက်လားနောက်ကျမှသွားတာကြိုက်လားနောက်ကျမှကဲအလုပ်သွားပြီလေစောသွားတော့ယုံလားဟမ်ကဲအလုပ်ကပြန်တော့နောက်ကျတော့ယုံလားတယ်ကွေတပတ်ခုနှစ်ရက်ကြိုက်တရက်လောက်အိမ်မှာဘဲမှမသွားပဲနေရောယုံလားဟမ်အော်အိမ်မှာနေရောဘယ်လိုနေနိုင်လားအမလီနိုင်ဘူးအမလီတို့ချုံများအဲ့စရာကောင်းတာလေအမလီတရက်လောက်များနေလေဒါကြောင့်ရှိတယ်မသိတရက်တော့အိမ်ကပ်ပြီးအိမ်မှာနေရောယုံလားယုံပါဗျာတော်တော်ယုံလားယုံပါဗျာပြန်လာတော့ကြောက်ရောယုံလားယုံပါဗျာအဲသူတို့ကမယုံတာလားကိုကမယုံတာလားယုံပါဗျာဘောရဆုကလည်းမဟုတ်တတ်တော့ဘူးဟာကိုကမယုံတာဆိုတော့ငါဘလို့ဟောတော့မလို့ကိုကြီးကြီးတောက်ကြအောင်မလားအမလေးချမ်းလို့ငါရေပလင်းမတွေ့တာအော်သူတို့ဟုတ်တယ်ကွယ်ကို့အပေါင်းအသင်းဟာကို့ဘေးကလူမဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာတချို့ဥမာကြီးစီပြောတယ်ရှင်းပြရတယ်အဲ့တရားမဟုတ်နဲ့ဘာဖြစ်လို့ကို့ပေါင်းကို့လမ်းထောင်းတယ်လို့ရှင်းဘာဖြစ်လို့လို့အရှင်ပြန်တကာကြီးဟာအရှင်ပြန်တော်ဟောတယ်အရှင်ပြန်တကာကြီးအကြောင်းမသိဘူးတော့လေဘယ်သိမှာတော့ကို့နဲ့ပေါင်းလာမှာမဟုတ်ဘူးသူဘယ်သိမှာဘောသူနဲ့အတူနေတာလေကို့နဲ့အကြောင်းလာတော့သိရတာလေဟုတ်တယ်မို့လားမှန်ပါဗျာအရှင်ဘုရားအရှင်ဘုရားမသိဘူးလို့ဘယ်သိမှာဘလို့ဖြစ်လို့လဲဟာအရှင်ဘုရားတရားကြီးအရင်ကနဲ့မတူဘူးတဲ့ဘလို့မတူတာတော့အရင်တော့ချစ်ချစ်ခင်ခင်သဘောကျလို့ယုံရတဲ့သူယူရထားတာမဟုတ်ဘူးလားအရှင်ဘုရားရေတဲ့အရင်တော့၄၅၆ယောက်တည်းကအယုံကြည်ရာဆုံးလူကိုအော်မေခေါင်းခေါက်ယူရထားတာဟုတ်လားမင်းတို့ခေါင်းခေါက်ခံရတာအရင်တော့ကတော့အများကြီးလေးကတော့ခေါင်းခေါက်ယူသေးပြီးတော့မှခုဘလို့ဖြစ်တာလို့အရင်ကနဲ့မတူဘူးခင်ဗျဘလို့ဖြစ်တာလို့ဘယ်အရင်တော့ကယူလိုက်တာပြုံးမနေနဲ့တဲ့ပါဇက်ထဲလက်ညှိုးထိုးထည့်ရင်တော့ထိုးထည့်ဘူးလို့လာကြိုက်ပြောတယ်မဟုတ်ဘူးအမေကြီးအမကြီးငါအာလီဝင်
Na si de de mena da aji na. Hey, ben nong ma pyaung twa da do. A shin ya de. Mingla ma saung ngin ngan ne saung pi da ne du ko. Hou le blu mu du ya da. โอ้ตรงๆเนี่ยเนี่ยเส้นซ้ําบากูเบิกละดูกูอะปองอะตินดีกูยุ่งจีสึกชายะได้ดูโซยิงบลาวใส่อีจันดีครับครับดาลิโลยุยจ้ะเนาะยุ่งละได้ดูยุยมาละไม่ยุ่งละได้ดูยุยมาละครับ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 คร
ခင်မောင်ယောက်ျားဇနီးမယားတွေတယောက်နဲ့တယောက်ယုံကြည်မှုရှိကြအစမ်းမှာတမန်ကိုယ်မိဘနဲ့သားသမီးယုံကြည်မှုရှိတဲ့အစမ်းမှာကိုယ်ဘာနဲ့စားရစားရစိတ်ချမ်းတာလဲတမန်ပါဗျာတခုနဲ့တခုယုံကြည်မှုရှိရင်ဘာနဲ့စားရစားရအစင်းကလွန်မြောက်ပြီးတော့ကြီးပွားတဲ့တို့တဲ့အောင်မြင်နေပါဗျာဟုတ်လားပါဗျာခင်တို့ဒုတိယပုရိသတ္တဟောဒီဘုသူ့ကိုအပေါင်းသင်းလောက်ရမှာလေယုံကြည်ရတဲ့သူကိုလို့ ဘာဖြစ်လို့ကိုယ်ဒီတရားနာပြီးရင်တော့ကိုယ်ဘောင်တင်ကိုပြောလေဒီပါအနေပါဖြစ်ချင်တဲ့ငါပါဖြစ်ချင်တဲ့ငါပါဖြစ်ချင်တဲ့နေဖြစ်ချင်တာပြောတယောက်နဲ့တယောက်ညှိပြီးတော့များယုံကြည်မှုလေးတိဆောက်ဖို့မကောင်းဘူးလားကောင်းပါဗျာကိုယ်အိမ်တွင်ကိုယ်အိမ်တွင်ပြောတာဟုတ်လားကြီးသူငယ်သူအိမ်မှာကိုယ်တိုင်မယ်လို့မရအောင်လားကြီးသူငယ်သူရက်ွက်ထဲမှာတော့တိုင်မယ်လို့မရအောင်လား ကြည့်သူငယ်သူတို့စကိုင်းတိုင်းမှာတော့တိုင်မယ်လို့မရအောင်လားမရပါဘူးခင်ဗျာဒီပြီးတာအဲ့လောက်ပဲရက်ထောင်တော့တယောက်နဲ့တယောက်ဘယ်လိုနဲ့ပေါင်းသင်းရမလဲလူကြီးမှုရမှာပါခင်ဗျာဂိန်းသူဒုတိယပုရိသတ္တဟောဒီဂိန်းသူစေနံပတ္တံတတိဘုသူဆရာတရားမလဲဘုန်းတော်ကြီးမြတ်စွာဘုရားကဖြေလိုက်သည်ပညာရှိကိုဆရာတည်နေဒါလည်းပဲပညာရှိကိုဆရာတည်နေ ဟုတ်လားမှန်ပါဗျာတခုတော့ရှိတယ်ကိုယ်ပညာရှိရတပိုင်းပေါ့တချို့ကပညာတက်ပညာတက်နဲ့ပညာရှိတယ်မတူဘူးတော့မှန်ပါဗျာအေးကွယ်တို့စကားပြောရတာလည်းတအားထိန်ရတယ်ဒီခေတ်ကလိုက်ပြပါလေလွှင့်နေတော့ကြိုက်သူရှိမကြိုက်သူရှိဘူးပညာမတက်တဲ့သူလည်းရှိတယ်ပညာတက်တဲ့သူလည်းရှိတယ်မတက်တဲ့သူနဲ့တက်တဲ့သူနဲ့ကွာတာလေးရင်ပြောမယ်ပြောရမလားပြောရမှာပါဗျာစိတ်ကြီးပါလေသိုးတတ်တာသိုးတတ်ပါဗျာ ဘုရားဆိုတဲ့မပြောမလို့ပြည်ညာမတက်တဲ့တဲ့တက်တဲ့သူဘာကွာလဲဆိုရင်အကြောင်းအရာတစ်ခုကိုပြောပြီဆိုရင်ပြည်ညာမတက်တဲ့သူကဇွန်ငင်းတာပြည်ညာမတက်တဲ့သူကဇွန်ငင်းပါဗျာအေးပြည်ညာတက်တဲ့သူကတော့ဇွန်မငင်းမှန်ပါဗျာတော့စင်ကြီးပေးတာဟမ်ဒီလိုပြဇွန်ငင်းတဲ့သူတွေကစင်ကြီးပေးတဲ့လူတွေက အမကြီးကျယ်ဇွန်ညနေနဲ့စီနေပေးတာနဲ့ဘယ်ဟာပြောဖို့လွယ်တယ်စီနေပေးတယ်ဒီလိုပြောခုလိုပေးပြန်ရောခုလိုပြောဒီလိုပေးပြန်ရောဇွန်တမွေးကဟိုဒါပဲလို့ဆိုပြီးနေတာအခုနေနိုင်ဒါပဲပြောခဲ့မှန်းနေတယ်သူခုနေကငါကြားတယ်တော့အတန်ရောပါသေးရော အိုးသူတော်တော်ဘုသူကိုဆရာတရားမှလည်ပညာရှိကိုဆရာတင်ဘုသူဆရာတရားမေပညာရှိကိုဆရာတင်ပါဆရာပညာရှိဆိုရင်လည်းပြောခြင်းလည်းကိုပညာအကြောင်းကြတော့ဆရာတော်တန်ခါတော်ဒီဆရာကြီးဆရာတော်ကြီးတွေလည်းခေါ်ထားတယ်ဆရာသမားတွေလည်းခေါ်ထားတယ်ညီတော်နောင်တော်တွေလည်းခေါ်ထားတယ်အသေးစိတ်တော့ပြောတော့ပါဘူးကွယ်ဒါပေမဲ့ပညာရှိမှပါလေပညာဆိုတာဒီဆိုးတာလည်းသိသည်ကောင်းတာလည်းသိသည် ဆိုးတာကိုမလုပ်ကောင်းတာပဲလုပ်သည်အဲ့ဒါပညာရှိဆိုးတာကိုမညုံကောင်းတာပဲညုံသည်ပညာရှိမားတာလည်းသိသည်မှန်တာလည်းသိသည်မားတာမလုပ်မားတာကိုမညုံမှန်တာပဲလုပ်သည်မှန်တာကိုညုံသည်မသိတော်တာလည်းသိသည်သိတော်တာလည်းသိသည်မသိတော်တာကိုမလုပ်မသိတော်တာကိုမညုံသိတော်တာပဲလုပ်သည်သိတော်တာကိုပဲညုံချသည်အဲ့ဒါပညာရှိ ပညာရှိတဲ့ပုဂ္ဂိုလ်ပညာဆိုတာကတခုကိုတွေးလိုက်တာနဲ့နှစ်ခုမြင်နေတယ်တခုတွေးလိုက်တာနဲ့နှစ်ခုမြင်လိုက်တဲ့အမောင်တွေးလိုက်တာနဲ့ဘာရှိမှန်းသိအလေးရှိမှန်းသိတယ်အမဲတွေးလိုက်တာနဲ့အပြူရှိမှန်းသိတယ်အဆိုးတွေးလိုက်တာနဲ့
အဲ့ဒါပညာရဲ့တတိနော်အဲ့ဒီပညာမျိုးရှိတဲ့လူရဲ့စိတ်အဲ့ဒီစိတ်ရှိတဲ့လူရဲ့ပညာရှိဆိုတဲ့ပုဂ္ဂိုလ်ကအဲ့လိုတည်တော့တာပေါ့ကွယ်အေးဒါပေမဲ့နည်းနည်းလေးတော့အကျယ်ချက်ပြောခြင်းသိပေါ်လာပြန်တယ်ရှင်းတော့ကပညာရှိရွေးပွဲတခုလုံးငယ်တော့ကစံတင်ရပါလေလူနဲ့တန်းတူနေဆိုသိမှာပါတချို့လည်းတဆင်တန်းတဆင်တန်းနဲ့ကြားမှုမှာပါတိုက်ပြီးအထုတ်တဲ့မင်းတို့ရဲ့ရှင်မင်းကသူ့မျိုးမှာပညာရှိလိုအပ်တဲ့အတွက်ဘယံဝန်ကြီးရောမူကြီးမရသိနာပတိလျောအများကြီးရှိတယ်ဟိဟိုဘက်ကတည်းကတထင်းတကြွယ်ဟိမင်းမျိုးမင်းရဲ့ဒီနဲ့အိုးအများကြီးပရိသတ်ကတိုက်ပြီးမှအချိန်ညာကောင်းပြီးမဲ့ပညာရှိရွေးပွဲဆိုတော့အကုန်လုံးနိုင်ရင်မြန်မာရွေးတော့ဟိပွဲကြီးကျင်းပတယ်အဲ့ဒီအချိန်မှာဟိကြားမှုကြပါလေကိုယ်ကတည်းကပုံပေါ်ပြောနေပုံပေါ်ပေါ်လာဟုတ်ပါဘူးတိုင်းပြည်တို့မင်းတို့ရဲ့ရှင်မင်းကဒီတထွာတာတာတပေလောက်ကျန်မိုင်းပြလိုက်တယ်တပေတောင်တော့ဒီဘက်ကပညာရှိအရင်းခံမဲ့ပုဂ္ဂိုလ်လဲကျန်မိုင်းပြလိုက်တယ်တောင်စုံလောက်ဟိုဘက်ကလည်းပဲကျန်မိုင်းတောင်စုံလောက်ဟိုဘက်ကပညာရှိအရင်းခံမဲ့သူကိုလည်းပြလိုက်တယ်ပြလိုက်တော့တူးသောပုဂ္ဂိုလ်ကကျန်ရဲ့အဖျားကနေစပြီးတော့စုံတယ်တူးသောပုဂ္ဂိုလ်ကကျန်ရဲ့အရင်းကနေစပြီးတော့ဆုံးတယ်ကြားဘူးလားကြားပါဘူးကြားဘူးညီမပြောတော့ဘူးဟမ်ပြောမလားပြောပါဘူးတူးသောပုဂ္ဂိုလ်ကကျန်ရဲ့အဖျားလေးကလည်းစဆုံစဆုံသွားတယ်နောက်တူးကကျန်ရဲ့အရင်မင်းကလည်းစဆုံဆုံသွားတယ်မိကြီးတွေဘာလို့များကျန်ရဲ့အဖျားဘက်ကစဆုံတာလဲဆိုတော့တပြေးပြေးချင်းအချို့ရတာတွေတို့တို့သွားတယ်ဟုတ်တယ်မို့လားဘာလို့ကြာအရင်မင်းကစဆုတ်တာလဲဆိုတော့ကိုယ်တော်လည်းမဆက်မဆန်းတော့လည်းဘာလို့တက်တယ်အဲ့တော့ဒီနေမှာတော့ဖုံးကြီးပဲပေးဝလိုက်တာကောင်းငင်းကလေးကအဲ့ဒီဟာကိုမချိနှက်ခဲ့တာဘာလို့မချိနှက်တာလဲဆိုလက်ညှိုးညုံလို့ကလည်းကိုယ်လည်းမဖြစ်မရဘာမချိနှက်မှန်းသူစိတ်ထဲမှာဟိုလိုပြောရင်အစာမချိဘူးပေါ့ကွယ်အစာမချိဘူးပေါ့အခုခုပညာရှိတွေကတွေ့တော့ပုံပေါ်လာပေါ်ပါဘူးတယောက်ကကြံဘိုင်းကိုဆုပ်ခုနာတယောက်ကဘယ်အစားဆုပ်လဲတယောက်ကဘယ်အစားဆုပ်လဲပုံပေါ်လာပေါ်ပါဘူးပြောစမ်းတိုင်းဘလို့ဆုပ်တယ်တိုင်းကြံလာထင်ပါလေသူတို့လေပညာရှိလောင်းလျာဘရင်ရှိမှမူကြီးမရဒေနာပတိရရဲ့ရှိတထေးတကြွေရဲ့ရှိမှသူတို့မြင်နေတဲ့ပုံကလေကလေးငငယ်ကြံပိုင်းကိုဘလို့ခေါ်မလဲပါဇက်နဲ့အဲ့လိုမြင်လာလားဟောဒီပညာရှိရဲ့ရှေ့မှာလဲကိုယ်ရည်ကြီးရှိတယ်ဟောပညာရှိတောင်းလျာရဲ့ရှေ့မှာလဲကိုယ်ရည်ကြီးရှိတယ်ကိုယ်ရည်တွေ့ဘူးတဲ့တော့ကြီးကိုယ်ရည်ကြီးလေကြီးကိုယ်ရည်ကြီးလူလေးဟောဒီရွှေဘုလန်တရားခေါ်တိုင်းခေါ်တိုင်းတို့ဘေးလောက်ဘေးတော့အလောင်းတရားမင်းတရားညောတော်တရားအခုကြီးကုန်းအကြီးတွေတွေ့တယ်မို့လားစိတ်ထဲမှာပေါ်လာဟိုးအကုန်လုံးအောက်ဆုံးတက်ထဲမှာဗာလေးရှိတာကုန်းနောက်တစ်ချက်မှာဗာလေးဆင်းရွက်ကြီးအပေါ်ကြတော့လေကြီးကြီးွက်တင်နေလေဖုံးဘူးလေးရှိတယ်ဖုံးဘူးကအဖုံးလေးနဲ့နောက်ပြီးတော့စမုံစပန်းဘူးရောလေရှားခဲ့ပြီးတော့မြင်လာအဲ့ဒီမှာဗာရှိတယ်ဒီပေါ်ကျွန်တော်လောက်ပြမှာတော့ကိုညဘောဟဲ့ဒီလိုလောက်ပြမှာတော့နဖာကလောက်တော့ပဲပြောအနိမကြီးကိုညကြီးမရှိဘူးလားရှိပါသေးဘူးခေါကကြံမိုင်းကိုအခွန်လွန်ပြီးပြတာဟေးနိုင်ငံကိုအကြံပေးခန့်တော်ပဲပညာရှိကိုကိုယ်သူတို့မြင်ပုံကတော့လက်မရကလေးတယောက်တစ်ပင်အောင်ကြောက်တော့မို့မုတ်တုတ်ထိုင်ပြီးတော့ဒီငါဘလို့ပြောမှာမသိတော့အခုခွာပြီးသားအရင်အဖြစ်တိတာယုံလေးကိုဗာလေးနဲ့ညံ့ညံ့ပြီးတော့ကကြီးနဲ့ကြီးကကြီးနဲ့မညံ့ဘူးလားညံ့ကိုညံ့ကြီးနဲ့လေညံ့ပါဗျာဟုတ်တယ်မို့ကျင်းကြီးကိုညံ့ကြီးနဲ့ညံ့တယ်လေဂျာပန်တိုင်းဟဲ့ဟုတ်တယ်မို့လားဂျာပန်တိုင်းလိုဖြတ်ပြီးတော့စုတ်တာကွယ်တူတူမီအေးတော့ရောတော့သူတို့ကပညာရှိကောင်းတရားတွေစုတ်တာကိုမြင်လာတာကိုကြံစုတ်တာမြင်လာတာကိုကြံစုတ်တာမြင်နေပါဗျာကောင်းပါတယ်ကိုကြံကောင်းတယ်
ရှင်းပြမှာအဲ့လိုဖြစ်တာနောက်တစ်ခုစဉ်းစားတယ်အရင်ကစတဲ့အကျန်အရင်ကတဖြည်းဖြည်းဆုံးသွားတဲ့လူလည်းမရှိဘူးလားရှိပါရဲ့ဗျာဘသူ့ကိုပညာရှိခန့်လိုက်တယ်လို့ကြားပြီရှိပါရဲ့ဗျာကျန်အရင်မှာကွာဟုတ်တယ်မို့လားကိုယ်တော်လည်းမဆက်မီဆန်တော်လည်းမကွေးမီဆိုတဲ့သူကိုခန့်လိုက်တာမို့လားဟုတ်တယ်မို့လား ดูว่าเนี่ยเอาลงข้างไหนตีตาไปโหลตั่วตาให้เหงเหงตรงอ่ะอะกูก็กวยตัวเลยสั่นๆแล้วกวยสุอืมสิ้นซาจิเลยเนี่ยเอาลงเนี่ยตะเกยโหลชิงเนี่ยดีนี้เนี่ยปัญญาชีซ้ําเนี่ยเนี่ยเอาลงเนี่ยเอ๊ะอะยิงอ่ะจิไม่สู้นี่บ่รู้ลงจักบ่รู้นอกทุกท่านซ้ําออกมาตวยตาตะลีตรงอ่ะตะลีตวยตวยตาบ่า นั่นก็คือนั่นอย่างลงเนี่ยอภิญญาจีไปเปลี่ยนอีสุบตัวนี้บ่รู้ลุบ่รู้ห่มล่ะครับดิรู้นี่ไอ้หลุต้วยปูล่ะบ่ต้วยปูอ่ะครับถ้าโนไม่รู้พ่อนี้มาผิดอ่ะบ่อุตรังเอาหนูญาณเนี่ยซึ้งซ้ําสินญ์จี้ดอมูไล่จักบ้างกุปัญญาเลยชี้ตะเนี่ยเน็ดทุบไปซึ้งซ้ําไล่จักยาอ๋อ ကျန်အဖျားပိုင်းကပဲစဆုပ်ဆုပ်ကျန်အရင်ပိုင်းကပဲစဆုပ်လူတွေရဲ့တန်တန်မှာဆိုးတာလေရှိပါတယ်ရှိရင်ကောင်းတာလည်းရှိတာပဲပညာရှိမလို့ကောင်းတဲ့တော်တဲ့ထားကိုမြင်တဲ့သူကတော့အဆိုးဘက်ကိုလည်းမြင်တတ်ရတယ်အကောင်းဘက်ကိုလည်းမြင်တတ်ရတယ်ဆိုးတာမျိုးမလို့ဘောပဲကောင်းတာပဲလုံးမပေါ့အဲဒီဝနာစာဘာလနံပဏိတာငင်စဒေဝနာလူမိုက်မပေါင်းနဲ့ပညာရှိကိုပေါင်းမကောင်းတာမပေါင်းဘုကစဖျားရှ
shang kong mu go sao ma kong na go shang mu sa ho da lo ma kong ne a myin le go nyan na kong ne no ko ma shi de nyan ne chi ma kong ne tabo le go chi lai ya aw jian a phya mai ngan ni ta phi phi sou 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 pi lo chu da le chu jin ne pogo di ma kong ne pa ta chi yin lobha chi le pogo ba lo bya pogo ta phi phi di a ya da khan yin na go hou la ဟုတ်ပဲတော့ကြတော့ကျန်ရဲ့အရင်ပိုင်းကစဆုပ်တဲ့ပုဂ္ဂိုလ်ဒီကိုယ်တော်နဲ့ဆန့်ဆန်းတော့နဲ့ကိုယ်ဒီညာနဲ့မှာတိမဲလို့ဆိုရင်တထိတ်ထိတ်နဲ့တောကဖြစ်နေရင်ဒေါသကြီးတဲ့ပုဂ္ဂိုလ်ဟုတ်လားမှန်ပါဗျာမြင်သွားလားမသိမြင်သွားပါဗျာဒါမြင်ဒီလိုတွေဆိုရင်ကျန်အရင်ပိုင်းကစဆုပ်မလားကျန်အဖျားပိုင်းကစဆုပ်မလားမြင်ပါဗျာအပြီးသားပဲကိုအကြောင်းကိုသိပြီးလား ကိုယ်မှရှိတဲ့ပညာနဲ့ကြည်တော်မြင်ကြည်တော်မူလိုက်ကြအစမ်းမှာမြင်အောင်ကြည်တော်မူလိုက်ကြအစမ်းမှာကောင်းတဲ့ဘက်ကပြန်ပြောရင်ကျန်ရဲ့အဖျားပိုင်းကတဖြည်းဖြည်းဆုပ်တဲ့ပုဂ္ဂိုလ်သည်သူ့ပင်ကိုယ်တဘာဝစိတ်ဓာတ်ကောင်းသူ့ရဲ့အသိဉာဏ်ကတဖြည်းဖြည်းတိုးတက်အောင်လုပ်တဲ့ပညာဉာဏ်ပါသည်ဟုတ်လားမှန်ပါဗျာအရင်ကစပြီးတော့ဆုပ်ပြန်လို့အရင်ပိုင်းကစပြီးတော့ဆုပ်တဲ
ကျောင်းကြီးငယ်ပေါ်လာရင်စုံဖြတ်ချက်ချက်ချင်းအကောင်းဆုံးကိုချနိုင်တဲ့ပညာပါဠိပညာနှမျိုးဟုတ်လားပါပါဘုရားဖြည်းဖြည်းချင်းတိုးတက်အောင်လုပ်တဲ့ပညာလည်းမပါဘူးလားပါပါဘုရားချက်ချင်းအကောင်းဆုံးအမှန်ဆုံးစုံဖြတ်နိုင်တဲ့ပညာလည်းမပါဘူးလားပါပါဘုရားဘယ်ပညာအရေးကြီးသည် နှမျိုးလုံးအရင်ကြီးဘူးလားလူတယောက်မှဖြည်းဖြည်းချင်းတိုးတက်အောင်လုပ်တဲ့ပညာအရေးချင်းစိတ်ဓာတ်မျိုးလည်းရှိရတယ်အကြောင်းကြီးငယ်ပေါ်ရင်မျိုးကလေးမျက်ကလေးအကောင်းဆုံးဆုံးဖြတ်နိုင်တဲ့ပညာအရေးချင်းလည်းရှိတယ်တယောက်ကိုတစ်မျိုးလည်းရှိရင်လို့တတ်မှတ်ချက်မရှိပါဘူးနှမျိုးလုံးရှိရင်တိုးတက်လာတော့ကျန်တဲ့ဘေးကလူတွေကမနာလို့ဖြစ်ပြီးတော့ဘေး ဆင်းတဲ့ကြီးတွေမြင်းတဲ့ကြီးတွေယထာတဲ့ကြီးတွေချီးတဲ့ကြီးတွေနဲ့မြို့ဝိုင်းထားတာနေပြီးတော့ဘာလုပ်ထားလဲဝိုင်းထားတာအဲ့ဒါလိုဝိုင်းထားတဲ့အချိန်မှာကဲပညာရှိနှစ်ယောက်ကျန်အဖျားပိုင်းကဆုံးတဲ့သူလည်းပဲပညာမရှိဘူးလားရှိပါရဲ့ဗျာသူကချက်ချင်းဆုံးဖြတ်တတ်တာဖြည်းဖြည်းဖြည်းတာဖြည်းဖြည်းဖြည်းတာဟိုဘက်ကကျန်အရင်တိုင်းကစဆုံးတဲ့သူကြတော့ဘာဖြစ်တာလဲ
ချက်ချင်းအမှန်ကန်ဆုံးအကောင်းဆုံးကိုဆုံးဖြတ်နေဖြစ်နေတဲ့အခြေအနေကိုကြည့်လိုက်စမ်းမအဲ့ဒီအခြေအနေမှာဖြည်းဖြည်းချင်းဆောင်ရွက်ရမှလားချက်ချင်းဆုံးဖြတ်ရမှလားဟိုးအပြင်းကစစ်စစ်စစ်မောင်းနေထိုးပြီးတော့တိုက်မဲ့ခိုက်မဲ့လုပ်နေတဲ့အချိန်မှာကြံအဖျားရင်းကဆုံးတဲ့သူကိုပညာရှိခန့်လိုက်ရင်အသိပညာရှိအကြံပေးပါဆိုဖြည်းဖြည်းပေါ့ ကြည့်တော့ပါဘောစောင်းရပါအောင်ဆိုတဲ့တိုင်းပြည်ကြီးဒုက္ခရောက်တော့မှာနော်ဖြစ်နေတဲ့အခြေအနေပေါ်မူတည်ပြီးချက်ချင်းဆုံးဖြတ်အမှန်ကန်ဆုံးဆုံးဖြတ်နိုင်တဲ့ပညာရှိကိုရွေးတာရှင်းသွားတာခုပြောတာရှင်းပါပါဘုရားမိမိတို့တန်တမ်းမှလည်းပညာရှိနှမျိုးရှိပါစေကိုဘေးမှလည်းပညာရှိနှမျိုးရှိပါစေကိုကိုယ်တိုင်းလည်းအခြေအနေနဲ့အချိန်ကကြည့်ပြီးဆုံးဖြတ်တတ်ပါစေ ငယ်တုန်းကအဲ့လိုမျိုးရှင်မင်းကိုအပြစ်မြင်ငယ်ဘူးဒီဘာလို့အပြစ်မြင်စိတ်အစာမကြေတာလဲဆိုရင်ကိုယ်တည်တဲ့အတ္တိတရားကအားနေသေးတာဟုတ်လားကိုမှရှင်မင်းမဟုတ်ဘဲလေကိုမှပညာရှိမဟုတ်သေးဘဲကိုကကလေးပဲတို့ငါးတန်း၆တန်းတော့ငါသင်ခဲ့ရတာပါကိုမသိသေးဘဲနဲ့စိတ်အစာမကြေဖြစ်ခဲ့တဲ့အပြစ်မျိုးတွေကိုမှမရှိလို့ရှိတာရှိပါရဲ့ ဒါကြောင့်ဆောင်နေတဲ့သူတွေကအပြစ်ရှိတာလားကိုကမသိသေးတာလားကိုကမသိသေးပါဘူးခင်ဗျာကိုမသိသေးတဲ့အခြေအနေကနေပြီးတော့ကိုသိသလောက်နည်းနည်းလေးနဲ့ဝေဖန်လုပ်ကြတော့ဟေး Facebook ကဆဲရုံပဲရှိတော့တာပေါ့ဟုတ်လားခုပြောတာဒုသဘောပေါက်ပါသည်ရှင်မင်းရဲ့အပြစ်လားတို့မသိသေးတာအပြစ်လားမသိသေးပါဘူးခင်ဗျာတို့ပြောရတဲ့ဘာ Facebook မှာတို့မသုံးဘူးဘူးခင်ဗျာ အိုးသူရောင်းတို့ညာနဲ့စဉ်းစားမှပညာရှိတော်မှဘယ်နှမျိုးရှိသည်ဒါအနည်းဆုံးပဲဘယ်သူကိုပညာရှိခန့်အခြေအနေကြည့်ပြီးတော့ဘာလို့ပါတာလဲခန့်ရတာဟိုဘက်ကလည်းအခြေအနေဒီဘက်ကလည်းအခြေအနေနှစ်ယောက်လုံးပညာရှိဖြစ်ပါတော့လဲပဲအရေးအကြောင်းအခြေအနေကြည့်ပြီးတော့ဘယ်ပညာရှိကိုကိုကခန့်ရသည်အသုံးယူရသည်ညာနဲ့စဉ်းစားတော့မူလိုက်ပါ အပေါင်းအသင်းဘုသူ့ကိုပေါင်းမှလည်းယုံကြည်ရတဲ့သူကိုပေါင်းဆရာဘုသူ့ကိုတင်မှလည်းပညာရှိကိုဆရာဘုဂိန္ဓုဒုတိယပုရိသတ္တဟောတိဂိန္ဓုစေနံပဒံတတိကိတ္တသာမိရတောမေဇောတဗ္ဗဒုက္ခပမုဇ္ဇတိဘာဝါဒနာပါယမှန်လေဘာနဲ့ပြောရမှန်လေဒီကိုဝါဒနာပါယမှဆိုတော့လူဝါဒနာပါတာလားစိတ်ကဝါဒနာပါတာလား စိတ်ကဝါဒနာပါဏောတကယ်ဝါဒနာပါဏရင်ဘယ်သူမှတားလို့မရဘူးကိုကဝါဒနာပါရမဟုတ်စိတ်ကဝါဒနာပါရကိုသဘောပေါက်နားလေရင်အစကပြန်ပြောလိုက်မယ်ဘုံတို့ကြီးမြတ်စွာဘုရားတပည့်တော်အေးအေးချမ်းချမ်းနဲ့ချမ်းချမ်းသာသာနေခြင်းမှာဒီဒုက္ခဆင်းရဲကနှုံယောက်ခြင်းမှာဒီဘယ်သူအပေါင်းအသင်းလုံးကမလဲယုံကြည်ရတဲ့သူကိုအပေါင်းအသင်းလုံး ကိုကယုံကြည်ရတဲ့သူကိုအပေါင်းအသင်းလို့ဖို့လိုသလိုကိုကိုပေါင်းသင်းတဲ့သူတွေအတွက်လည်းကိုကဘာဖြစ်အောင်နေပေးရမလဲ။ယုံကြည်အောင်နေပေးရမယ်နော်။ကိုကပဲယုံရတဲ့သူပေါင်းတယ်ကိုကကြတော့ယုံအောင်မနေဘူးဆိုရင်တရားမလား။တရားပါဗျာ။ကိုလည်းယုံအောင်နေယုံတဲ့သူလည်းပေါင်းတရားပေါင်းတရားဆိုတာဒီဖယားယုံကြည်တယ်တရားယုံကြည်တယ်တန်ခါယုံကြည်တယ်။ဖယားတရားတန်ခါကိုယုံကြည်ယုံနေမှာက ရတနတရားတရားတွေမကကာမကာမဖလာတရားကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်လို့ယုံကြည်တဲ့တရားတရားလေးပေါင်းစပ်မှာတနည်းနားလည်အောင်ပြောရင်ကိုယ်ကိုယ်ကိုယုံကြည်မှုရှိတယ်မှာဒါလည်းကိုယ်ကိုယ်ယုံကြည်ပါဗျာကိုယ်ကိုယ်ကိုယုံကြည်မှုရှိတယ်မှာကိုလုပ်တာကိုယုံကြည်မှုရှိတယ်မှာကိုလုပ်တာကောင်းရင်ကောင်းမှာပဲအဖြေကအဲ့ဒါလေးယုံကြည်မှုရှိတယ်မှာ လူကယုံကြည်ရတဲ့သူကိုပေါင်းစိတ်ကယုံကြည်မှုတရားတရားကိုပေါင်းရှင်းပြီနော်ခုပြောတာလူလုပ်ကလူလုပ်တဲ့ကွယ်စိတ်လုပ်ကစိတ်လုပ်တဲ့ကွယ်တခါတည်းဖြစ်တတ်ပါတယ်ကွယ်ခုလိုဆောင်းနေဆိုမနေ့စောစောဟေးခါတိုင်းလို့မျိုးဆုံးထဆုံးလောင်းဖို့ရအတွက်ဆုံးထချက်မယ်ဆိုတော့အခုဆောင်းနေစောစောစိတ်ကြတော့လူကထဖို့မသိဘူးလားသိတာလူကထခြင်းနဲ့စိတ်က အဲ့လိုဆိုတော့ဆုံးကသိတော့မှာပြန်တော့ဘုကုံမှာပဲကြည့်တော့အဲ့လိုလူလောက်ကလူလောက်တလို့စိတ်လောက်ကလည်း
စိတ်လုံးရတယ်အဲ့ဒါလေးမြင်လိုက်စမ်းပါမှန်ပါဗျာဘသူကိုပေါင်းရမလဲလို့မေးရင်ယုံကြည်ရတဲ့သူကိုပေါင်းဘသူကိုဆရာတရားမလဲလို့မေးရင်လူဘပညာရှိကိုဆရာတင်းစိတ်ကအသိဉာဏ်ပညာလေးကိုဆရာတင်းလူဘကိုမှလူဆရာသမားနေမရှိဘူးလားရှိပါဗျာယဟန်ပညာရှိလူပညာရှိယမိယပပညာရှိတွေရှိတဲ့ကိုလူဘလူပညာရှိကိုပေါင်းစိတ်ကအသိဉာဏ်ပညာလေးကိုပေါင်းရတယ် စိတ်ကအသိဉာဏ်လေးကိုပေါင်းရတယ်နော်စိတ်ကအသိဉာဏ်လေးကိုဆရာတင်ရတာပေါ့ပါပါဗျာပါပသမိရမတိမနောမနောပုထုဇဉ်ရဲ့စိတ်ဆိုတာပါပသမိမကောင်းတာမို့ရမတိတေပြောတယ်ဆိုပဲကိုယ်စိတ်ဆိုတာနော်ပညာရှိတွေပေါင်းနေကြတဲ့မှာကိုပဲကိုယ်စိတ်ကဖောက်ပေါက်မတော်ဘူးလားဖောက်ပါဗျာကိုယ်မှပညာရှိတွေဆရာတင်ထားပြီမဲ့တခါလေကိုယ်စိတ်ကဖောက်ပေါက်သွားတယ်ကိုယ်စိတ်ကိုပညာရှိတွေကဆုံးမလို့ရလား ကိုယ်စိတ်ကိုကိုဉာဏ်ကပဲဆုံးမလို့ရတာမှန်ပါဗျာရှင်းမှာကိုပြောတာရှင်းတာမှန်ပါဗျာလူကပညာရှိပေါင်းစိတ်ကအသိဉာဏ်ကိုပေါင်းကိုယ်စိတ်ကိုကိုယ်အသိဉာဏ်ကပဲဆုံးမလို့ရသည်ပညာရှိဆိုတဲ့သူတွေကဆုံးမလို့မရပါဗျာဩခုနေကဘယ်ပညာရှိကမှကိုယ်စိတ်ကိုဆုံးမလို့မရပါဗျာဒုဆုံးမတော့မရပါဗျာအဲ့ဒါဆိုလည်းဘာလို့ပြင်လေတော့ကဲဒုဆုံးမတော့မရဘူး အမေကဆုံးမလို့ရမယ်ချင်ပြီးတာဟောတာဒုဆုံးမတော့မှန်ပါဗျာအခုတမျိုးတမျိုးမပြောနဲ့ဆုံးဆုံးတော့မရဘူးပြောပြီးတော့အောင်းဟုတ်တယ်ဘယ်လိုပြောလိုက်တာရံဖြစ်တာဟုတ်ပါဘူးဆရာကြီးပြောလိုက်တာတကယ်ရံဖြစ်နေတကယ်လူကလူလုံးပါစိတ်ကစိတ်လုံးလုံးပါဩသူရောကောင်းတို့ကြည့်အခုမြစ်တာ ยิตตาเจยยิตตาเจยมุล่ะครับครับดาอี้จีโลยิผิดตาเมโลบลูทีนงครับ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 คร
luwa pinya shi go saya de sait ka atinyan go saya de ya ma no kaitu dutiya puritatta hodi kaitu senan patta tadi kaita sabi rado mezo tapa dukkha pamausati dukkha kati go nyain pi lo chanyan tata ni chin ba yi so yi wadana ba wadana pa da le ba wadana pa ya ma le lo bhaya go me bi ku wadana ga ku go singe si da ba chan da si da la so di ywe so ti law ba bi hou na ho niyan ma lobha dosa moha di kin chou nyain yin ho niyan ma nibban ya da nibban so da ho niyan di niyan a di ja nyon lo Mayahu loba doda moha apu miri nyeki kepa renia neiban e kose kriga neiban e pio dege ho neiban yomna kardai chongene neiban go pio rada menya punyane pio ra ria menya punya mayade usoye dadiro do balo chia malelo meye ko wadana kose kriga pa wadana pa ya male neiban e wadana pa pio balo pio wa male ဒီကိစ္စသူများဒီလောဘဖြစ်တယ်သူများရဲ့စိတ်မှာလောဘဖြစ်တယ်ဒီကိစ္စမျိုးငါစိတ်မှာလောဘအဖြစ်မခံဟုတ်လားမှန်ပါဗျာဒီလိုအကြောင်းကြီးငယ်ရှိရင်သူများစိတ်မှာဒေါသဖြစ်တယ်ငါစိတ်မှာဒေါသအဖြစ်မခံဒီလိုစိတ်မျိုးဆိုမာနဖြစ်တတ်တယ်ဒီလိုအခြေအနေမျိုးဆိုသူများစိတ်မာနဖြစ်တတ်တယ်ငါစိတ်မှာမောဟအဖြစ်မခံ နိဗ္ဗာန်နဲ့မွေ့တယောပျောတရားအထုတ်တယ်ဆိုတာတခြားမထင်နဲ့ဒီအကြောင်းကြီးငယ်ပေါ်တိုင်းကိုစိတ်လောဘအဖြစ်မခံတာတရားအထုတ်တာကိုစိတ်ဒေါသအဖြစ်မခံတာတရားအထုတ်တာကိုစိတ်မောဟအဖြစ်မခံတာတရားအထုတ်တာထိုင်နေရင်လည်းကိလေသာအဖြစ်မခံတာယက်နေရင်လည်းကိလေသာအဖြစ်မခံတာလျှောက်နေရင်တွားနေရင်ဣရိယာပုတ်မရွေ့ကိလေသာအဖြစ်မခံတာအဲ့ဒါနိဗ္ဗာန်နဲ့ပျောတာပဲ စိတ်ကလေးကလောဘကိုအဖြစ်မခံကျင်တော့တာဟိပူတယ်လို့လောဘကစိတ်ကလေးကဒေါသကိုအဖြစ်မခံကျင်တော့စိတ်ကလေးကမောဟကိုအဖြစ်မခံဒီမြစ်တန်ကြီးဂေဟာကြီးကကြိုက်လောဘရဲ့ပုံငိမ့်လားလောဘကင်းတဲ့ပုံငိမ့်လားလောဘသာရှိရင်ဒါကြီးတွေပေါ်လာမလား
Di nyita yek gea yia doda po yekla a roda po yekla moha po yekla a moha po yekla ena niya bala wonya wanda pipu kaunle oga seka neba nebyo barede Ashimia, Sega, the Radiane, your Lua, Yogiade, Dune Bong, Sega, Binyanyane, your Lua, Sega, Binyango, Seadin, Lua, Binyashigo, Seadin, a good Sega, Nipane, Bio, Ye, Lua, Panet, Bio, Malay, Kudo, Nepio, Panepio. Robert Roda Mohadi, your Ki on Sodaha, Kudo, Loya, Madravan, the Chani Nero. Maya Buno, a good old man or Loba Roda Mohaji or Machido Rabo. That may be middle Dinita Ye Geha, dear Yotomi Sasha Ye Dinia Jiha. Panepio Pola Rale. Pawana Palo Pola Rale. Hodamuna, Kuloda Kudo, Kudo Ne Muidio, Kudo Ne Piolo, Lua Kudo Ne Piore Sega, Nevane Pio de He, Elobe Piola Chinon. Lua bane biore, only ohe. Didiane did you in a kaila? Oh, Makai, young ho amanalu. Kaila Yoshi and Kawi, Chile do a very young girl. They are Kawi. Hello, young man. Hey, Kenea Sabi, Panebe, Pio Rome. Kudo Nebe. Pyorome loba mapi aume nirome roda mapi aume nirome moha mapi aume nirome shemino mushine matana matana icho dami tanai be holi shibare keji nado obuna chenyan tada nijimare soye ku e ku yanui yunga piyo kudo piyo ya imo piyo Kudore se kudwe jianiya yungo piyo lo Turo gongle ye se taha edhavi Raja mimiro derwe di adi deya mimiro najaya tapye Mimiro jinjan yogo ato mimiro ye Pawan za jaune di deya ne shen chila ye ho ho do derwe ha Kudo ne mwedeo piyo ni yade achi ni yani wala lo Wanda wanda pi piyo piyo de miang kudo Piyo de miang kudo se kudo de miang kudo de pi Kudo ga bide gaulio chanda de Sansa, Kanzabi, Weba Tananya, Menyan Punyaya, Nepan go somewhere 9 day, Tudor Gondi, Pitya Bazi Gondi. ผู้ดาผู้ดอกคนอยู่ว่าอย่างผู้ดีสว่าจิโรกะชอกซาบาลีเนี่ยสกายใจดีตาอีสุอะภพวินิจุตอดาอุเมนในเนสนีตอดิเนนมาธรรมปุจาอุรงวิจัตติงตงเนโหผู้ดาผู้ดอกบีบาเนี่ยปีซาสว่าปัญญาบาลีเนี่ยผู้ธรรมปุจาอุรงวิเนี่ยโหชันไทยเนสว่าเนี่ยกบกะภพองค์ชะยันญ์ญ์ธรรมเนี่ยเอาเปียไว้ติ่นเนี่ยอีจุรกังภพองค์ชะ Jadi nasi, kurang kudo biwanya, bisa soapan jawab.
아 세대비죠. 휴미완투랑 부정위 부정위 세대이자고 그냥 옥쇼이무 웃고고 엄마 두랑 부정위바야 이자가 반자바리 그냥 ကိုယ်ကိုယ်တည်တည်ချာချာအာယုံပြုဖိတ်ပါတို့တို့ဒီကိုယ်ကိုယ်ကတတိယတတ္တမျိုးရှိတယ်အဲ့တို့တတိယတဲ့အခါဖိတ်ပြီးတော့ဆိုရင်သူရောက်နေတဲ့အကြောင်းပြောတာမဖိတ်ရသေးတဲ့သူဆိုရင်သူ့ဖိတ်ပါဘူးသူ့ဖိတ်ပါဘူးလို့ပြောတာအဲ့လို့ဆိုရင်ရေစဲချစခိုးလိုက်တာကိုလိုက်မဆိုးပဲတတိယချာကိုမြစ်တန်တရားအပြည့်နဲ့နာမည်တက်ပြီးဖိတ်ပေးလိုက်ပါပြီးမှဆက်ဆိုးဖို့လုံးရေးကြည့်ပါလေန
난 레위 라강 레이반고 이만유 예네 야쿠 메다예 아묘다미 상샤니 기하네 땜웨 비냐 빈단장 땜웨 다마다빈 대양 안루 위루자바고이 칸유자바고이 따라나공 디나도고 사우디디레인 대양 아무시다 당가로 단체세 알루 영미엔 단자 알루 프로젝타 알루 모우 알루 페이사 알루 바나이 알루 모도옌 알루 사동시 알루 아산다 알루 떠이 떠이 알루 냐나 좌도 냐나 좌도 알루도고 베루자바고이 웨야워사도고 네신예세 룰리디메시아 니니뉴뉴 성외자바고이 신념해야 ชุญโญไม่สวยปริตตุอาลกังปริตตุอาลกังภูสังนาภูสังนาเอ็งสังนาจองสังนาจองสังนายักเวสังนายักเวสังนายวาสังนายวาสังนายมิวสังนามิวสังนายโจสังนา ကောင်းဆောင်နာကောင်းဆောင်နာဘုံမဇောဘုံမဇောယုခဇောယုခဇောအာကာသဇောအာကာသဇောတရားမေတရားမေယမမေယမမေပြည့်ရှင်မေပြည့်ရှင်မေနမိနိလေးပါနမိနိလေးပါမောနတ္တာမောနတ္တာလေနတ္တာအထူအဖြင့်အထူအဖြင့်ဣနေယဣနေယဣဒေတာ อิเตตาอิเตตาอิธานะโกอิธานะโกสังโฆจะกงโตสังโฆจะกงโตอิเนยาอิเนยาอิเตตาอิธานะไนอิธานะไนมิไถญะกงโตมิไถญะกงโตนัมญะนังกังนัมญะนังกังนะบังโรเนนะบังโรเนอะสังอะชานะอะชานิอะมะเมอะนิอะมะเมอะอาลังโต อาลุงโตปริตตุอาปริตตุอาวะเมวันตาวะเมวันตาอะเมอะเมอะอะเมอะอะเมอะหุยเวอะเมอะหุยเวเปวินะวะกุอิเปวินะวะกุอิอะเมอะหุยโตขะนะไนอะเมอะหุยโตขะนะไนสุอะเขปิโตสุอะเขปิโตปริตตุติปริตตุติวะเมวันตาวะเมวันตาตา ตาดุตาดุตาดุหุยเวตาดุหุยเวขอสุนัยดีเมเยขอสุนัยดีเมทัตตุธัมมยาทัตตุธัมมยาอโจยะดีเมเยอโจยะดีเมโกสิกนะพยาโกสิกนะพยาจัมมาจัมมาฉันตาฉันตาวันตาจะดีวันตาจะดีชิจะบาสิกงโต อาโลราชาตะเมียอเมียอเมียอเมียยูโร
ဆောင်းဆောင်ကြတော့သူတော်ကောင်းများတရားပွဲအလို့ရှင်များတရားနာပရိသတ်များဤကုသိုလ်နဲ့ဆက်ပါဝင်ရတဲ့မျက်မျက်နှာကောင်းနဲ့အပေါင်းမြင်အံ့မမြင်အံ့အားလုံးသောပရိသတ်တို့ဒီကိုစိတ်နှစ်ဖြာကျမ်းမာချမ်းသာတော်မူကြပါစေ။ယေရှုခရစ်ရဲ့နာမ်။အရင်ဒီမယံရှိမိသားစုမှာကြာတဲ့နေ့စေအာရှဖက်ကွန်ရမေးဂရုပ် ကုန်ပြီမြေမှာငါးသိန်းကျွှေမင်းကြီးရွှေမြားကြီးမှာလူတော်ငွေငါးသိန်းကျွှေအောင်သူခမှာလူတော်ငွေတသိန်းကျကြည်လင်းအောင်ကုန်ပြီမှာလူတော်ငွေတသိန်းကျဝဏ္ဏတော်ကောင်မိသားစုမှာလူတော်ငွေတသိန်းကျချက်ဝလာမိသားစုမှာလူတော်ငွေတသိန်းကျစေမြတ်ငွေမိသားစုမှာလူတော်ငွေတသိန်းကျတာချမ်းကြီးမိသားစုမှာလူတော်ငွေငါးသောင်းကျဆွေမိုးမြင့်မိသားစုမှာလူတော်ငွေငါးသောင်းကျချွေအောင်မော်မိသားစုမှာလူတော်ငွေသုံးသိန်းကျဥအောင်နိုင်
Sei si e di mali